ဘောလီဝုဒ်ဘယင်ကြီးနဲ့သူ့ရဲ့ဇနီးတို့ပေါင်းဖက်လာတာကနှစ်ပေါင်း30နှစ်ရှိနေပြီဖြစ်ပါတယ်။ရှာရော့ခန်နဲ့ကော်ရီခန်တို့ဟာငယ်စဉ်တုန်းကအချစ်အတွက်ကြာရှည်စွာတိုက်ပွဲဝင်ခဲ့ရပါတယ်။အခုစတော့သူတို့ရဲ့ဟာချမ်းသာပြီးကြောကြတဲ့ကလေးသုံးယောက်ထွန်းကားခဲ့ပါတယ်။ဒါကပြည်ပြည်စုံနဲ့စုံတွဲလေးပဲဖြစ်ပါတယ်။ဒါပေမဲ့လည်းလွန်ခဲ့တဲ့နှစ်အနည်းငယ်တုန်းကအိန္ဒိယမင်းသားဟာတခြားအမျိုးသမီးနဲ့တွဲနေခဲ့တယ်ဆိုပြီးကောလာဟလကလည်းထွက်လာခဲ့ပါတယ်။သူတို့အကြောက်ကိုဝင်ရောက်နောက်ဆက်ခဲ့တဲ့ဒီအမျိုးသမီးကဘယ်သူများဖြစ်နေတာလဲ။ဒီအန်အော့ဆီယာကောင်းတဲ့အချစ်ဇလန်းလေးဟာ1964ခုနှစ်တုန်းကဒေးလီမှာစတင်ခဲ့တာဖြစ်ပါတယ်။လွန်ခဲ့တဲ့36နှစ်တုန်းကဆိုရင်တော့စဉ်းစားကြည့်နိုင်ပါတယ်။အဲ့ဒီအချိန်တုန်းကရှာရော့ခန်ဟာအင်္ဂရတရအိန္ဒိယအမျိုးသားတစ်ယောက်ဖြစ်နေတည်ပါတယ်။လေးနှစ်ကြာသွားတဲ့အချိန်မှာပဲသူ့ရဲ့ပထမဆုံးသောတယ်လီဗီရှင်းဆီးရီးမှာပါဝင်နိုင်ခဲ့တာဖြစ်ပါတယ်။တနေ့မှာတော့ရှာရော့ခန်ဟာပါတီတစ်ခုကိုတက်ရောက်ခဲ့ပြီးတော့သူ့ရဲ့နှလုံးသားကိုထာဝရသိမ့်ပိုက်သွားနိုင်တဲ့အမျိုးသမီးတစ်ယောက်နဲ့ဆုံစည်းခဲ့ပါတယ်။သူမနဲ့အတူကောက်ခွင့်တောင်းခံခဲ့ပေမဲ့ကောင်မလေးကသူ့ကိုငင်းလိုက်ပြီးတော့ကောင်လေးနဲ့အတူလာတာပါဆိုပြီးပြောခဲ့ပါရင်းရှာလော့ခန်ကလည်းဝမ်းနဲ့တွားရပါရင်းဒါပေမဲ့လည်းကောင်မလေးရဲ့နာမည်ကကော်ရီဒေးဗီဖြစ်ပြီးတော့အဲ့ဒီလူကသူ့ရဲ့အကိုသားဖြစ်တဲ့အကြောင်းသိသွားခဲ့ပါရင်းဘောလီဝုဒ်ဘယင်လောင်းကဆွဲကြည့်ခဲ့ပြီးတော့သူ့ရဲ့ယုံကြည်မှုတွေနဲ့ဟာတာအမြင်နဲ့ကောင်မလေးကိုအထင်ကြီးအောင်စွမ်းဆောင်နိုင်ခဲ့ပါရင်းအဲ့ဒီအချိန်တုန်းကသူ့စီမှာငွေကြေးရောနာမည်ကျော်ကြားမှုကောမရှိသေးပါဘူးတရုတ်ဆောင်တယောက်တောင်မဟုတ်သေးပါဘူးကြောကြမှုနဲ့ဥစ္စာဒနာဝေကနောက်ပိုင်းမှာပဲရောက်လာတာဖြစ်ပါရင်ဒါဝေကကော်ရီကြောင့်လို့ပြောရမလို့တော့ဖြစ်နေခဲ့ပါရင်သူပိုက်ဆံရောကြောကြမှုပါမရှိတဲ့အချိန်တုန်းကသူမဟာသူ့ကိုချစ်မြတ်နိုးခဲ့ပါရင်သူကလည်းသူမကိုအမြဲတမ်းကျေးဇူးတင်နေမိခဲ့ပါရင်ဒုနိယဟာတယောက်ကိုတယောက်အယူအမူချစ်မြတ်နိုးနေမိပါရင်ဒါပေမဲ့လည်းပျော်ရွှင်မှုကိုတွားတဲ့လမ်းမှာတော့အခက်အခဲတွေကရှိစမြဲပဲဖြစ်ပါရင်သူတို့နှစ်ယောက်လက်ထပ်ဖို့မိဘတို့ရဲ့ခွင့်ပြုချက်ကိုတောင်းခံခဲ့ပါရီးဒါပေမဲ့ဆွေမျိုးတွေကတော့ဒီအခြေရက်ကိုကန့်ကွက်ခဲ့ပါရီးကော်ရီဟာဟိန္ဒူဗြဟ္မင်းမိသားစုကဖြစ်ပြီးတော့သူတို့ဆွေမျိုးတွေကဘာတာတရားခိုင်းဆိုင်လာကအိမ်ထဲမှာတော့ဖခင်เจ้าကိုတီထားကိုးကွယ်ပြီးတသက်လို့ပဲစားတာဖြစ်ပါရီးကြက်သားစားရတာကိုကြိုက်တဲ့မွတ်စလင်အမျိုးသားနဲ့သူတို့ရဲ့သမီးကိုလက်ထပ်ခွင့်မပေးရှင်ပါဘူးဒါကြောင့်သူတို့မိဘတွေမတီအောင်6နှစ်လောက်တတိုးတိုးတွဲခဲ့ရပါရီးတခါကဆိုရင်တော့ရှာလော့ခန်ဟာတော်တော်လေးကိုပိုင်ဆိုင်ရှင်စိတ်များလွန်ပြီးသူတို့နှစ်ယောက်ကလက်ထပ်ဖို့ငယ်သေးတယ်လို့ယူဆပြီးတော့ကော်ရီကသူ့ကိုထားခဲ့တော့မလို့ပဲဖြစ်ပါတယ်သူတို့ဟာခဏလောက်အဆက်အသွယ်ဖြစ်လိုက်ကြပေမဲ့နောက်ဆုံးတော့သူမကသူနဲ့ပြန်သွဲခဲ့ပါတယ်1990ခုနှစ်မှာဆိုရင်တော့သူတို့နှစ်ယောက်လက်ထပ်လိုက်ကြပါတယ်နောက်ဆုံးမှာတော့သူတို့ရဲ့မိဘကလည်းသဘောတူခဲ့ပြီးလက်ထပ်ပြီးသွားတဲ့အချိန်မှာတော့သူတို့နှစ်ယောက်ကမွန်ပိုင်းကိုပြောင်းရွှေ့နေထိုင်ကရှာလော့ခန်ကလည်းတရုတ်ဆောင်အလုပ်ကိုစတင်လုပ်ကင်ခဲ့ပါတယ်ဆက်စချင်းမှာတော့သူတို့ရဲ့ကပရီဘော့ကတော့မရှိတဲ့တိုက်ခန်းတစ်ခုမှ900နေထိုင်ခဲ့ပါတယ်စနီးမောင်နှံဟာစီးရဲစွာနေထိုင်ခဲ့ရပြီးတော့ဂျန်ခင်းပေါ်မှာပဲအိတ်ဆက်ခဲ့ရပါတယ်အဲ့ဒီအချိန်ကစလို့သူတို့ရဲ့ဘဝကဘလို့ပြောင်းလဲလာခဲ့တာလဲဆိုတော့စဉ်းစားကြည့်နေပါတယ်ဒီအင်ရသူရအိန္ဒိယကောင်လေးဟာတနေ့မှာတော့ဘောလီဝုဒ်ဘုရင်ကြီးဖြစ်လာခဲ့မယ်ဆိုတော့ကိုဘဒူးကမှတွေးမိမှာမဟုတ်ပါဘူးဒါပေမဲ့လည်းသူတို့စနီးမောင်နှံကအောင်မြင်မှုလမ်းကြောင်းကိုအတူတူရှောက်လန်းနိုင်ခဲ့ပါတယ်အချက်အသေးတွေကိုကြော်လွှားနိုင်ဖို့အချက်ကသူတို့ကိုကူညီပေးခဲ့ပါတယ်လက်ထပ်ပြီး6နှစ်ကြာမှာတော့သူတို့ရဲ့သားလေးအရာယမ်ကိုမွေးဖွားခဲ့ပါတယ်3နှစ်ကြာမှာတော့သူတို့ရဲ့တမီလေးဆာနာဟာကိုမွေးဖွားခဲ့ပါတယ်ရှာလော့ခန်နဲ့ကော်ရီတို့ဟာဘောလီဝုဒ်မှာစွမ်းအားအကြီးဆုံးနဲ့အလားဆုံးသောဆုံတွဲအဖြစ်သတ်မှတ်ခံခဲ့ပါတယ်အိန္ဒိယမှာအကျော်ကြားဆုံးသောတရုတ်ဆောင်တယောက်ဖြစ်လာခဲ့ရပါတယ်။သူမကရုပ်ရှင်ထုတ်လုပ်သူနဲ့ fashion designer တယောက်ဖြစ်လာခဲ့ပါတယ်။2008ခုနှစ်မှာဆိုတော့ရှာရော့ခန်ကိုကဘာပေါ်မှာစွမ်းအားအကြီးဆုံးသောပုဂ္ဂိုလ်50အထက်ကတယောက်အဖြစ် New Week မှာတက်မှတ်ပေးခဲ့ပါတယ်။ကျွန်တော်ကအနေနဲ့စီနဲ့အဆိုးဖက်ကိုဒါမှမဟုတ်အကောင်းဖက်ကိုပြောင်းလဲလာခဲ့ပေမဲ့လေသူမကတော့အရင်တိုင်းလေးပါပဲ။လူလာတန်စားတယောက်ပါပဲ။အရန်ကိုရိုးရှင်းပါတယ်။ဘွေဘွေရှင်ရှင်ပဲပြောတတ်ပါတယ်။အရန်ရိုးသားပြီးတော့နီလန်အမျိုးမျိုးနဲ့တော်တော်လေးကိုငြင်းကောင်းပါတယ်ဆိုပြီးသူ့စနီးနဲ့ပတ်သက်လို့သူကငြင်းသားစွာပြောပြပေးခဲ့ပါတယ်။စီရဲသွင်းကနေစလို့ထိတ်တန်းအောင်မြင်မှုအထိသူတို့နှစ်ယောက်ဟာအတူတူဖျက်ကျော်လာခဲ့တာဆိုတော့ဘဒူးကမှသူတို့ကိုခွဲနိုင်မဲ့ပုံလည်းမပေါ်ပါဘူး။ဒါပေမဲ့2006ခုနှစ်မှာတော့သူတို့ရဲ့အိမ်ထောင်ကြီးဟာအဆုံးတတ်သွားခဲ့ပါတယ်။အကြောင်းပြချက်ကတော့ပရီယမ်ကရှော့ပရာနဲ့အတူတူတရုတ်ဆောင်ခဲ့တဲ့ဒုံကြောင့်ပဲဖြစ်ပါတယ်။ကောင်မလေးဟာငွေဝယ်ပြီးတော့အရန်ကိုလပနုပြောက2000ခုနှစ်ရဲ့ Mid Wars ရဲ့ကုန်ပုတ်ကိုရရှိခဲ့တာလည်းဖြစ်ပါတယ်။ရုပ်ရှင်ပရီမီယာပြီးကတည်းကသူတို့နှစ်ယောက်ကိုခဏခဏတွဲမြင်ရလေးရှိပါတယ်။ဒီတပ်ပုံထဲမှာဆိုတော့သူဟာသူမရဲ့လက်ကိုကျဉ်းနှဆွာနမ်းနေတာဖြစ်ပါတယ်။ဒီနေရာမှာဆိုတော့တစုံတရာကိုတိတ်တိတ်လေးပြောပြီးတော့သူမကလည်းရေမောနေခဲ့ပါတယ်။ဒီပုံထဲမှာဆိုတော့သူမဟာသူ့ရဲ့ပါးကိုနမ်းနေတာဖြစ်ပါတယ်။ဒီပုံထဲမှာဆိုတော့သူမကသူ့ရဲ့လက်ချောင်းတွေကိုသူ့အိတ်ကထဲထည့်နေတာဖြစ်ပါတယ်။Dirty Laundry ဆိုတဲ့ show တစ်ခုမှာဆိုတော့ Priyam ကသူ့ရီးစားဟောင်းရဲ့တရေချက်ကင်ကိုကြိုက်တယ်ဆိုပြီးပြောခဲ့ပါတယ်။သူမကရှာရော့ခန်းကိုရည်ရွယ်ပြောနေခဲ့တာပါဆိုပြီးပရိတ်သတ်တွေကတော့ခံမှန်းထားခဲ့ပါတယ်။ဘာကြောင့်လဲဆိုတော့ချက်ကင်တစ်ခုတည်းကိုပဲနေအောင်တာဝန်နေတဲ့ပုံကိုအင်တာနက်မှာအလွဲတကူရှာနေလို့ပဲဖြစ်ပါတယ်။ Priyam ကနဲ့ Bollywood ဘယင်ကြီးတို့ကအရန်ကိုပျော်ရွှင်နေတဲ့ပုံပေါက်လို့ဒုံနီယောက်ချစ်ကြိုက်နေတယ်ဆိုပြီးထင်ကြေးပြီးခဲ့ကြတာဖြစ်ပါတယ်။နောက်ပိုင်းမှာဆိုတော့ Doom 2ရုပ်ရှင်မှာချစ်ကြွဝင်နေကြတဲ့စုံသွဲနေရကနေတရုပ်ဆောင်ခဲ့တာဖြစ်ပါတယ်။ဒုံနီယောက်ဟာအရန်ကိုလိုက်ဖက်တာကြောင့်တို့နှစ်ယောက်တွဲနေပြီဆိုရယ်ကောလာဟလာတော်ထွက်ပေါ်လာခဲ့ပါတယ်။ပြီးတော့ program ကတခြားတွဲဖက်တရုတ်ဆောင်ရင်းနဲ့တွဲနေပြီးတော့ယောက်ျားဝင်နဲ့လက်ထပ်ဖူးတယ်ဆိုပြီးကောလာဟလာကလည်းထွက်ပေါ်လာတည်ပါတယ်။
ဒါပေမဲ့လည်းတရင်ထောက်ဝင်တဲ့အင်တာဗျူးမှာဆိုတော့နှစ်ယောက်စလုံးကငင်းဆန်ခဲ့ပါတယ်။သူတို့နှစ်ယောက်ဟာမိတ်ဆွေလေးပါဆိုပြီးပြောဆိုခဲ့ပါတယ်။သူမကကျွန်တော်ရဲ့အရင်နှီးဆုံးသောမိတ်ဆွေတစ်ယောက်ဖြစ်ပြီးတော့စိတ်ချင်းတူတာဆိုတော့အမြဲတမ်းပဲမိတ်ဆွေကောင်းတွေဖြစ်နေမှာပါ။အလုံးမှာခင်မင်းရင်းနှီးတဲ့မိတ်ဆွေတစ်ယောက်ပါပဲ။သူမက Mid India Dwarfu ဒါမှမဟုတ် Mid Wall Dwarfu ကိုစောင့်နိုင်ခဲ့တဲ့ကလေးမလေးပါ။မိတ်ဆွေတွေအနေနဲ့စခရင်အပေါ်မှာအကောင်းဆုံးသောအခိုက်အတန့်တွေကိုမျှဝေခဲ့ပူပါတယ်။ဒီလိုမျိုးခင်မင်မှုကပြက်စီးသွားခဲ့လို့တော်တော်လေးကိုကန့်ဆိုပြီးဝမ်းနေရပါတယ်ဆိုပြီးရှာရော့ခန်းကတော့ပြောခဲ့ပါတယ်။အဲ့ဒီအခိုက်အတန့်တွေမှာဆိုတော့ကော်ရီဘယ်လိုမျိုးခံစားရမှာလဲဆိုတော့ကိုမတွေးကြည့်ဝင်ပါဘူး။သူမရဲ့ယောက်ျားနဲ့တခြားအမျိုးသမီးရဲ့အဲ့ဒီလိုဓာတ်ပုံတွေကိုတွေးမိပြီးဆိုတော့ဘယ်အမျိုးသမီးမဆိုစိတ်တူမှာပဲဖြစ်ပါတယ်။ဒါအပြင်သူမရဲ့ယောက်ျားကဖောက်ပြန်နေတယ်လို့သတင်းစာတွေကရေးသားခဲ့နေပါတယ်။ပြီးတော့ရှာရော့ခန်းကလည်းပရိယန်ကာကိုလူကြားမှာတိမ်မွေးစွာနဲ့ဆက်ဆံခဲ့နေပါတယ်။မိတ်ဆွေတွေကအဲ့ဒီလိုမျိုးလောက်တာပဲလား။တော်တော်လေးကိုထူးဆန်းတဲ့ဆက်စပ်ရေးတစ်ခုပဲဖြစ်ပါတယ်။ကော်ရီကကွာရှင်းပြက်စဲဖို့အတွက်ပြင်ဆင်ထားတယ်ဆိုပြီးတော့မီဒီယာဝေဟာတင်ပြခဲ့တယ်ပါတယ်။ဒါပေမဲ့လည်းနောက်ပိုင်းမှာတော့သူမကစိတ်ပြောင်းသွားခဲ့ပါတယ်။သူမရဲ့ယောက်ျားကပူရန်ကာရှော့ပရာနဲ့အဆက်အသွယ်ဖြတ်ခဲ့ပြီးတော့သူတို့နှစ်ယောက်ကရုပ်ရှင်အတူတူမရိုက်တော့သလိုပွဲလည်းအတူတူမတက်တော့ပါဘူး။သူနဲ့သူ့ရဲ့စနီးကြားလေးနဲ့တဲ့ဆွေးနွေးပြောဆိုမှုရှိခဲ့တဲ့ပုံလည်းပေါ်ပါတယ်။လုပ်ဖို့ကင်ဖက်တယောက်နဲ့လက်ပေါ်တည်းနေမိတဲ့သူမရဲ့ယောက်ျားကိုကော်ရီကခွဲလွတ်ခဲ့ပါတယ်။ပြီးတော့ရှာရော့ခန်းကလည်းဒီလိုဆက်မလုပ်တော့ဘူးလို့ဂတိပေးခဲ့တဲ့ပုံပါပဲ။စိတ်ဝင်စားဖို့ကောင်းဆောင်နေပဲဒီအချုပ်တော်ပုံပြီးသွားခဲ့တဲ့အခါမှာတော့ပရိယန်ကာရှော့ပရာဟာအရန်ကိုနာမည်ကြီးလာခဲ့ပါတယ်။နောက်ပိုင်းမှာတော့သူမကဘောလိဝုဒ်မှာတော်တော်လေးကိုအောင်မြင်လာခဲ့ပါတယ်။သူမအောင်မြင်ဖို့ဘောလိဝုဒ်ဘုရင်ကြီးနဲ့တွဲနေတဲ့ဆွဲကောလာဟလကိုသူမကပဲတင်ပြလိုက်တာပြလား။ဘယ်သူကမှမတိနိုင်ပါဘူး။အရေးကြီးဆုံးကတော့အဲ့ဒီနောက်ပိုင်းမှာသူမကိုရှာရော့ခန်းရဲ့ကမ်ပဏီမှာထပ်ပြီးမတွေ့ရတော့ပါဘူး။မင်းသားဟာသူ့ဘဝရဲ့အတိတ်ကမိမနဲ့နေထိုင်တွားဖို့အတွက်ရွေးချယ်ခဲ့တာဖြစ်ပါတယ်။အလုံးကိုမေးပြလိုက်ပြီးတော့ဘဝအတိတ်ကိုစတင်ဖို့ဆုံးဖြတ်လိုက်ပါတယ်2013မှာဆိုတော့အငါကိုဝင်တဲ့တားတယောက်ထွန်းကားခဲ့တယ်ပါတယ်သူတို့ဇနီးမောင်နှံဟာနောက်တစ်ကြိမ်ပြောရှင်စွာနဲ့နေထိုင်သွားကြပါတယ်2022ခုနှစ်မှာဆိုတော့သူတို့ရဲ့30နှစ်မြောက်နေပတ်လည်ကိုကျင်းပခဲ့ကြပါတယ်အခြေရတစ်ခုမှာဆိုတော့ခွတ်လို့ပြီးတတ်ဖို့ကအရန်ကိုအရေးကြီးတဲ့အကြောင်းသူတို့ရဲ့ဆက်လန်းလေးကတော့တက်တည်ပြနေတာဖြစ်ပါတယ်ပြဿနာမရှိဘဲနဲ့ဆယ်စုနှစ်လောက်အတူတူနေနိုင်ဖို့ကမဖြစ်နိုင်ပါဘူးဆုံတွဲတိုင်းမှာအခက်အခဲကိုစီရှိကြပေမဲ့တချို့ကပဲအခက်အခဲတွေကိုကြော်လွှားနိုင်ခဲ့ကြပါတယ်။အိမ်တော်ရင်တခုမှအိမ်တော်ဖက်ဖောက်ပြန်တာကခွတ်လို့ပြေးနိုင်တဲ့အရာလို့တင်ထင်ပါသလား။ဒါကပညာရှိတဲ့ဆုံးဖြတ်ချက်များဖြစ်နေမလား။ဟုတ်ကဲ့ပါဒီကနေ့အတွက်ဆလံကတလောက်ပဲဖြစ်ပါတယ်။ကြည့်ရှုပေးကြပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါရခင်ဗျာ။